module ကတော့ကျွန်တော်တို့ဒီ internet နဲ့ world wide web ဒီဟာသိကောင်းပါတယ်ရေးလေးကြည့်ပါတယ် internet ပေါ်မှာinternet နဲ့ world wide web ဆိုတာပါလေနော်လူတိုင်းနဲ့စကားပြောတဲ့အခါမှာကျွန်တော်တို့မတော့အောင်နော် idea ရှိပါအောင်ဒီဟာဟို introduction လေးပြောပါမယ်ပြီးလို့ရှိရင်ဒီ web ပေါ်မှာဘယ်လို information ကိုရှာတဲ့ information ကို save ဘယ်လိုလုပ်ထားမလဲ bookmark ဘယ်လိုလုပ်လဲ tab ဘယ်လိုလုပ်လဲ hypermark hypertext တွေ hyperlink တွေဘယ်လိုလုပ်လဲအဲ့ဒါတွေကိုရှင်းပြမှာဖြစ်ပါတယ်ဆိုတော့ဒီ module ကလည်းရေးကြည့်ပါတယ်ဆိုတော့ကျွန်တော် internet နဲ့ world wide web ပေါ့နော်ဆိုတော့ဒီဘာ internet ဆိုတာပါလေ world wide web ဆိုတာကျွန်တော်သိပြီးသားဖြစ်ပါတယ် www ပေါ့နော် world wide web ဆိုတာတော့ဒီတော့လုံးတွေ့တာ world wide web ကိုကျွန်တော်ခေါ်တာဖြစ်ပါတယ်ဆိုတော့အဲ့ဒီခုက difference ကဘာရှိတယ်လဲဆိုတော့ဒီလိုပါတယ် information တွေကို internet ပေါ်မှာဘယ်လိုရှာမလဲနော်ဒီ advantage နဲ့ disadvantage of ဒီ information တွေ web မှာရှာတဲ့အခါဘယ်လိုနည်းတွေနဲ့ရှာရင် advantage တွေဘယ်လိုရှိလဲဟိုအားသာမှုနော်အားနည်းမှုဘယ်လိုရှိတယ်လဲဟို search ဆိုတာပေါ့နော် search လုပ်တဲ့အခါတော့ရရှာရတဲ့ဟာတွေကိုဘယ်လို share လုပ်မလဲအဲ့ဒါတွေကိုဒီမှာပြတော့မှာဖြစ်ပါတယ်ဆိုတော့ internet နော် internet ကတော့တကယ်ကပြောရရင် internet ဆိုတော့1960လောက်ကြီး1960လောက်ကြီးပေါ်နေတာသူတို့ကတော့ American မှာသူတို့ဒီ military dress စတုံးတာဆိုတော့ဒီသူတို့ဒီ defense ရစပြီးတော့သုံးနေတယ်သုံးနေရနေပြီးတော့98 70 80လောက်မှာ public ကိုပေးလိုက်တယ်စပြီးတော့လူတွေသုံးလို့ရအောင်ဆိုပြီးတော့ပေးတဲ့အခါမှာ internet ဆိုတော့စပြီးတော့ပေါ်လာတာပေါ့နော်ဆိုတော့စပြီးတော့ပေါ်လာဆိုတော့ဒီကြမှာက internet စပေါ်တဲ့အခါမှာဒီ internet နဲ့ပတ်သက်ပြီးလုပ်တဲ့ company ကြီးအများကြီးပေါ့ပေါ်လာကြတာပေါ့နော်ဆိုရင်ဒီ Microsoft ဆိုလို့ရှိရင် internet မှာသုံးလို့ရအောင် browser တွေပေါ်လာတယ်နော်ဒီ Windows Explorer တို့နော်ဒီနောက်တော့ကျတော့ internet မှာရောင်းတဲ့ company တွေ e-commerce sites တွေပေါ့ Amazon တို့နော်အများကြီးပေါ့ပေါ်လာတယ် Google ဆိုလည်းဒါ internet နဲ့ပတ်သက်ပြီးဆိုတော့ web browser တွေဆိုတာပါလေဆိုတော့ပြောမနေနော်ဒါဒီမှာ web browser တွေပြောမယ် browser တွေအကြောင်းကျွန်တော်ရှင်းပြပါမယ် browser ဆိုတာကျွန်တော်တို့သိပြီးသား Mozilla ဆိုတာ browser တစ်ခုပါပဲ။နောက်ပြီးတော့အဲ့ဒီ browser တွေ Mozilla မှာရှာရင်ဘယ်လိုရှိသလဲ။နောက်ဒီ Windows Explorer မှာရှာရင်ဘယ်လိုရှိမလဲ။အဲ့ဒါတွေအားသာချက်အားနည်းချက်တွေနောက် hypertext hyperlink တွေကိုရှင်းပြပါမယ်။ internet နော်ခုနကကျွန်တော်ပြောပြသွားပြီ internet ဆိုတာကဘာလဲပေါ့ internet ဆိုတာနှစ်ပိုင်းရှိပါတယ် internet ကတစ်ပိုင်းက serve လုပ်တဲ့ပိုင်းနောက်တစ်ပိုင်းက user သုံးတဲ့ပိုင်းနော် users on computer ဆိုတာတွေ့မှာပေါ့ဒီဘက်နော်ဒါက user on computer ဒါက serve ဆိုတဲ့သူကဘာခေါ်လဲဆိုတော့ server လို့ခေါ်တယ်နော်အဲ့ server ရမျိုးစုံရှိပါတယ်ဒီမှာဆို DNS server DNS ဆို domain name server ဒီအဆိုရင် web browser web server server တွေအများကြီးရှိပါသေးတယ်ပါနေတာနော်အခုပြန်ပြောမယ်ဆိုရင်ဒီ domaining server ရဲ့ web server ရဲ့ဒါဒီဘက်က serve လုပ်နေဒီဘက်က user နေပြီးတော့ computer နေပြီးတော့သုံးနေနော်အဲ့ဒါကိုကျွန်တော်ဒီအဲ့ဒါကို world wide web လို့ခေါ်လိုက်တာပါနော် internet ဆိုလို့ရှိရင်တော့ပို့ပြီးကျယ်ပြန့်ပါတယ် internet ဆိုလို့ရှိရင်ဒီဟာတွေဒီ server တစ်မျိုးအပြင် server တွေအများကြီးရှိပါတယ်နော် world wide web ဆိုတော့ဒီနှမျိုးတွေနဲ့ web နဲ့ပတ်သက်တာပေါ့ world wide web ဆိုတော့ web server ပါမယ် domaining server ပါမယ်အဲ့ဒီခုနဲ့ serve လုပ်တဲ့ဟာဒီဘက်က user ရှိမယ်ဆိုလို့ရှိရင်ဒါ world wide web internet လို့ပြောမယ်ဆိုရင်ဒီတဲ့ပုံပြီးဖြစ်ပြသွားပါတယ်နော်ဆိုတော့ internet ဆိုရင်ကြည့်လိုက်ပါတခြား server တွေကပါရှိတယ် mail server တွေဖြစ်လာမယ် FTP server တွေဖြစ်လာမယ် FTP ဆိုတာ file transfer protocol ဆိုတော့ခေါ်တာပေါ့နော် file set ကြီးတွေနိုင်ငံနဲ့ပို့ကြတယ်အဲ့ဒါကို FTP server လို့ခေါ်တယ်နော် multimedia server တွေဥပမာ YouTube တို့ပါလို့ဒါတွေက internet ပေါ်မှာသွားတာပါနော် RTCU server real time control လို့ခေါ်ပါတယ်နော်အဲ့ဒါက server မျိုးစုံရှိပါတယ်ဒါတွေကinternet ဆိုတော့အားလုံးတော့ထုတ်ပြီးတော့ internet လို့ခေါ်တယ်ခုနပြောခဲ့တဲ့သုံးခုကတော့ domaining server နဲ့ web server နဲ့တက်ကဒီလိုရှိတဲ့ဟာကို world wide web လို့ခေါ်လိုက်တာဖြစ်ပါတယ်ဆိုတော့ definition ကတော့ဘယ်လိုပြောလဲဆိုတော့ internet ဆိုတာ what is internet လို့ပြောနေတယ် network or networks that forms an information infrastructure ဒီ network စုဖွဲ့ပြီးပေါ့ information infrastructure information တွေဒီဖြတ်သန်းသွားလာနေတဲ့ information infrastructure တွေကိုစုထားတဲ့ဖွဲ့စည်းကိုဒီ network ကိုဒါ internet လို့ so network or networks
platform and information infrastructure ကိုဒါ internet လို့ခေါ်တာဖြစ်ပါတယ်။ဒါတွေကဟို information တွေကျွန်တော်ပေးနေဆိုတာဒီဒီမော့နော် information ministry တွေနဲ့နိုင်ငံတကာနဲ့ဆက်သွယ်ရအောင်လည်းအခုလည်းအများကြီးပဲနိုင်ငံသွားနေတယ်ဖွဲ့နေရှိတယ်အဲ့တော့ဟိုကိုယ့်အနေနဲ့ idea ရှိထားလို့လိုပါတယ်နော်ဒီများနဲ့အတူတူပါပြောရတာ So the internet is a network of networks that form the information infrastructure နော် network တွေအများကြီးလို့စုပေးခေါ်တာဖြစ်ပါတယ် So network ကိုဘယ်လိုချိတ်ဆက်ထားလဲနော် network တွေချိတ်ဆက်ဖို့ချိတ်ဆက်နည်းတွေကမျိုးစုံရှိတာပေါ့ကျွန်တော်တို့ဒီလိုဒီဌာနတစ်ခုလောက်ဆိုရင်ကျွန်တော်တို့ cable တွေနဲ့တွားထားတယ်နော် cable တွေနဲ့ချိတ်ဆက်ထားတယ်နော် wireless နဲ့ချိတ်ဆက်လို့ရတယ်နော်ဟာက building တစ်ခုချင်းစီမှာဆိုရင်တော့ဒီပေါ့နော်ဒါအဆောက်အဦတစ်ခုမှာဆိုရင်ဒီလို network တွေချိတ်ထားတယ်အဲဒီအဆောက်အဦတွေအများကြီးပြန်ချိတ်ဆက်တာလည်းရှိတာပေါ့နော်အဆောက်အဦတစ်လေးမှာချိတ်ဆက်ထားတော့ LAN လို့ခေါ်မှာပေါ့ local area network ပေါ့နော်ဒီအများကြီးကိုအဆောက်အဦအများကြီးပြန်ချိတ်ဆက်တဲ့အခါကျတော့ WAN ခေါ်ပါမှာပေါ့ wide area network wide area network နော်ဆိုတော့တကမ္ဘာလုံးချိတ်ဆက်တဲ့ဟာတွေရှိတာပေါ့နော်တကမ္ဘာလုံးချိတ်ဆက်ထားတဲ့ဟာမျိုးဆိုရင်လည်းဒါလည်း internet ဖြစ်အဲ့တော့တကမ္ဘာလုံးဘယ်လိုချိတ်ဆက်ကြလဲတောင်းကြလာပြီး CB-wave submarine cable နော်ဒီတိုက်ကြီးတစ်တိုင်းနဲ့တစ်တိုင်းအောက်မှာရေပြင်အောက်ကသွားတဲ့ submarine cable တွေရှိပါတယ်အဲ့ submarine ဆိုရင်ရေပြင်အောက်ကသွားတယ် fiber optic cable ကြီးတွေပေါ့အဲ့ဒါကြီးနဲ့တစ်တိုင်းနဲ့တစ်တိုင်းဆက်ထားတာပေါ့အခုကျွန်တော်တို့မြန်မာပြည်ကိုဝင်တဲ့နေရာဒီနေရာလေးပေါ့နော်အဲ့ဒီနေရာမှာဆိုရင်အများကြီးပဲ cable တွေဝင်နေတာရှိပါတယ် CB-wave 3 5 7အများကြီးပဲကျွန်တော်တို့ဝင်နေတာပါဆိုတော့အဲ့ဒီဟာတွေကိုဘယ်လိုလုပ်တယ်လဲဆိုတော့ဆိုရနဲ့ဒီစောက်တဲ့ company တွေနဲ့နားလည်မှုတွေလုပ်ရတယ်ဆိုရကမြန်မာပြည်ဝင်တော့မယ် CB-wave cable ချိတ်ဆက်တဲ့ company ချိတ်ဆက်ပြီးသူက permission ပေးရတယ် permission ပေးရင်ဒီ submarine cable စောက်တဲ့ company တွေက project ရတယ်ပေါ့သူတို့ကရရင်သူတို့ကဒီစောက်တယ်ဒီရလာတဲ့ဒီစောက်လို့ရလာတဲ့ဟာကိုသူကတောင်းတယ်သူကဝယ်တယ်ပေါ့ဒါဒီ cable ကတော့ပြန်စဉ်းစားရင်ကျွန်တော်တို့ရန်ကုန်ကနေပြီးတော့လာတဲ့ highway ကြီးပေါ့သူမှလိုက်ပါ highway ကိုတိစောက်တဲ့လုပ်ငန်းက contract ပေးလိုက်တာပေါ့ contractor ပေါ့နော်အဲ့ contractor ကိုပေးလိုက်ပြီးတော့ highway gate ကြီးတွေကျွန်တော်ကောက်ရတာရှိတယ်ရန်ကုန်က train ဖြစ်ဖြစ်ဒီပြီးတော့ train ဖြစ် gate ကြီးကောက်တယ်ဆိုရင်အဲ့ gate ကြီးကောက်တဲ့ကုမ္ပဏီကဘာနဲ့ဥပမာတူလဲဆိုရင် Ooredoo တို့ Telenor တို့ပေါ့အခုဆို MPT ပေါ့နော်သူတို့က gate ကြီးကောက်တယ်သူတို့ကအဲ့ဒီ highway ကိုငားလိုက်တယ်သူတို့ highway ငားလိုက်ပြီးအဲ့ highway တော့သွားတဲ့ပြင်းမြတ် data တွေပေါ့ကားတွေပေါ့ဒီကပတ်သက်တောင်းတာတော့တောင်းဘာဖြစ်လို့တောင်းလဲဆိုတော့သူတို့ကလေဒီတွင်းလေးကိုပြန်ဖြန့်ဖို့တော့ကသူကတောင်းဝင်ထားတာပေါ့နော်ဆိုရင် Ooredoo ဆိုလေအခုဆိုရင်သူတိုင်နေထောင်းရတာရှိတာပေါ့တိုင်ထောင်းကားတွေဘာတွေဘက်ကသူပတ်စံလို့အဲ့တော့သူကလေဟိုဘက်ကိုပြန်အားတယ်အားပြီးရတာအကြေးကိုပြန်ကောက်တယ်ဆိုတော့အဲ့လိုဒီနဲ့နိုင်ငံတကာမှာလုပ်နေတာပေါ့နော် submarine cable တွေစောက်တဲ့ကုမ္ပဏီကတခုရှိနေဒီဘက်ကုန်းတွင်းရောက်လာပြီးနိုင်ငံတစ်ခုထဲမှာပြန်ဖြန့်တယ်ဒီပြန်ဖြန့်တာတော့ဒီ operator တွေပေါ့ mobile operator တွေရှိနေ ISP လို့လည်းခေါ်တယ် internet service provider လို့လည်းခေါ်တယ်ဒီမှာဆိုရင် MPT ရှိမယ်ရတနာဘုံရှိမယ်နောက်တစ်ခုကတော့ဒီ original telecom ရှိတယ်ဒီအောင်ဒီရပတ်စံနေတယ်ဒီလိုရပတ်စံသူတို့ကတော့ဒီ cable တွေကိုပြန်အားတယ်သူတို့ဒီနဲ့ဖြန့်အောင်သူတို့ဒီလေတွေအဲ့ပေါ်နဲ့ပြေးရမှာပေါ့ highway ငှားတာပေါ့အဲ့လိုပဲပါလိုက်ဆိုတော့အဲ့လိုဒီနဲ့သူတို့လုပ်ကြတာဖြစ်ပါတယ်တော်ဒီမှာနိုင်ငံဝင်တဲ့ cable တွေအများကြီးရေးထားတာရှိပါတယ်ဆိုတော့ undersea cable တွေနဲ့တွားနေတယ်ဆိုတော့ internet ဆိုတာ international network လို့ပြောပါတယ်သူကကိုခေါ်တာပါနော် internet ဆိုတာ international network သူကပြောတာပါ international နိုင်ငံနဲ့နိုင်ငံနော်ချိတ်ဆက်ထားတဲ့ network တွေအားလုံးကို represent လုပ်ပြီးတော့ international network ကို internet လို့ပြောတာဖြစ်ပါတယ်ဆိုတော့ world wide web နဲ့ခုနကျွန်တော် internet နဲ့ဟောပုံပါကြီးကကျွန်တော်ခဏပြောပြပါမယ်နော်အဲ့ဒါလေးကိုပြန်ပြောပါမယ်အဲ့တော့ world wide web မှာနော် www သုံးလို့ပေါ့ပြီးဆိုရင်ကျွန်တော်တို့က world wide web ပဲနော်ကျွန်တော်မှတ်ပြီးလားမသိကျွန်တော်တို့ဒီ Google မှာဖြစ်ဖြစ်ဒီ browser မှာဖြစ်ဖြစ် www.google.com www.facebook.com ကိုရိုက်လိုက်ပြီးထပ်ပေါ်တဲ့ message ကရှိတာ HTTP ဆိုခံပြီးထွက်သွားတယ်ဒီထားပြီးလို့တွေ့မှာပေါ့နော်ကိုကရိုက်ဆရာမလို့ချိုးကြရင်ရိုက်လိုက်တာရှိတယ်မရိုက်လဲရ default အနေနဲ့ရမြင်ရတော့ HTTP ခံပြီးထွက်တယ်ဆိုတော့ www world wide web ကိုမေးတဲ့မေးခွန်းကို world wide web ကပြန်ဖြေဖို့အတွက်ကိုသိဖို့အတွက်က HTTP
auto သွားပါတယ် HTTP ခံမှဟိုဘက်က server ကနားလေတယ်ဘောက web server တွေခုနပြောလို့ domaining server တွေသွားဖို့တက်က HTTP ခံပြီးမှသွားမှလာရင်သူတို့တွေနားလေပါတယ်ကိုကမထည့်ပြောလေသူတို့ကထည့်ပြီး auto ထည့်ပြီးသွားပါတယ်ဥပမာကျွန်တော်တို့ mobile phone ကနေ message တွေပို့တဲ့အခါမှာ HTTP ခံကြတယ်လို့လေဟုတ်တယ်မလားဒါဘာကြောင့်လဲဆိုတော့ World Wide Web ကိုသွားတာမဟုတ်ဘူးသူက messaging ကိုပဲသွားတာ short messaging server တွေပဲသွားတာ different server ရှိတယ်သူကတော့ web server တွေ domaining server တွေသွားတော့မယ်ဆိုရင် www မြေနဲ့အားမယ်ဆိုတာညနေတာနဲ့သူကသိတယ် computer ကနားလေတယ် HTTP ကိုသူကခံပြီးတော့သွားထပ်သွားပြီ HTTP ဆိုတာပါလေ hypertext transfer protocol လို့ခေါ်ပါတယ် hypertext အကြောင်းကိုဖတ်ရှင်းပြပါမယ် hypertext ဆိုတာနော်ဒီအရာတွေကဟို terms တွေဒီထားပြီးလို့ပါဟိုကျွန်တော် high flow တွေပြောနေတာမဟုတ်ပါဘူးဒါလူတကာလည်းသိကြပါတယ်ခင်ဗျာဒါမှာလေတီးထားရင်ဒါဖြစ်တယောက်နဲ့တယောက်စကားပြောတဲ့အခါမှာဟိုကမတုံးတော့ဘူးအဲ့တော့ HTTP လေးကရင်းရှိပါတယ်အဲ့ဒါလေးပါပါဘူးနော်အဲ့တော့ဒီအောင်ခုနတိုင်းပဲကျွန်တော်ပြန်ပြောပါမယ် internet နဲ့ world wide web ဘာကွာလဲ world wide web ဆိုတာက HTTP ပါလာမယ် DNS ဆိုတာ domaining server ပါတယ် web server ပါမယ်ဒီဘက်က browser လုပ်မယ် computer ရှိမယ်ဆိုရင်ဒါ world wide web နော် world wide web ကိုဒီကျွန်တော်တို့ဒီ browser တွေမပေါ်ခင်အောင် browser ဆိုတာ Windows browser တွေပေါ့ဒီ Microsoft နော် Explorer တွေအခုကဒီ Google Explorer တွေတော့ဒီများသောတော့ Mozilla ပေါ့ Google မှာဆိုတော့ Google Chrome ပေါ့အဲ့ဒီ browser တွေမပေါ်ခင်ကကျွန်တော်တို့ကဒီ computer ကမေးတဲ့မေးခွန်းတွေကိုဟိုဘက်က server ကနားလည်ဖို့အတွက်က command line နဲ့ပြောရတယ်ဆိုတော့ကျွန်တော်မှတ်မိလာပြီ computer တွေစပေါ်ပါလား DOS ဆိုပါလို့ရှိတယ် copy / ဘာ command တွေရတယ်အဲ့လိုကြည့်ရတယ် command အခုနောက်ပိုင်းကတော့ graphic တွေဖြစ်လာတဲ့အတွက်ကြောင့် command တွေကလွတ်ချက်စရာအဲ့တော့ဥပမာဒါပေါ့အခုဒီဟာကြီးကဘာကြီးလဲမသိဘူးပေါ့ YouTube ဆိုတာစပေါ်ပါလားဒီလိုမျိုးနဲ့ပေါ်လာတာပါ sorry YouTube က YouTube ကအရင်တော့အခုဆိုရင်ကျွန်တော်က YouTube ကဒီလိုပုံစံကြီးမဟုတ်တော့ graphic တွေနဲ့အခုဆိုတာမျိုးနဲ့ပေါ်လာပါ YouTube စပေါ်ပါလားခုနကပုံစံမျိုးလေးနဲ့ကိုတစ်ခုရှာခြင်းအဲ့လိုရိုက်ထည့်ရ graphic တွေပေါ်လာတယ် browser တွေပေါ်လာလို့ဒီဟာတွေကကျွန်တော်က graphic ပုံစံနဲ့ပြလို့ရတာဖြစ်ပါတယ်နောက်တစ်ခုဒါတွေက browser တွေ browser တွေမျိုးစုံရှိတယ် Internet Explorer ရှိတယ်ဒါက Microsoft ကလုပ်ပေးထားတာ Google ကလုပ်တာဆိုရင် Chrome ပေါ့နော် Opera ရှိတယ်ကျွန်မအများဆုံးတော့ Mozilla လုပ်တယ် Mozilla က Firefox ပေါ့ Mozilla Firefox ကအရင် speed ပုံနေတဲ့အတွက်ကြောင့်နော်ဆိုတော့ browser မျိုးရှိတယ် browser မျိုးမှာကျွန်တော်တို့သုံးနေကြတယ်ဒါက break တော့မလို့တော့ဆက်သွားတယ် exercise လေးလုပ်ရရှိတယ်ပါဆိုတော့ browser မှာကျွန်တော်တို့ component တွေအများကြီးရှိပါတယ်နော် web browser တစ်ခုကြည့်လိုက်ရင်ဒီမှာကြည့်လိုက်ပါဒီ browser ဒီပုံစံမှာရှိတဲ့ဒါက Internet Explorer ကိုပြတယ် Internet Explorer title bar လို့ခေါ်တယ်။ညာလေးကတိတိကျကျ minimize လုပ်တယ်ဒီရှေ့က maximize လုပ်တယ် restore လုပ်တယ်ဒါ page ကို close လုပ်တယ်ပေါ့ဒါတိတိကျကျပါပဲနော်။နောက်တစ်လိုက်ကတော့ menu bar လို့ခေါ်တယ်။ဒီမှာ file တွေနော် file တွေ save လုပ်ခြင်းနဲ့ download လုပ်ခြင်းနဲ့အဲ့ဒါဆိုပြီးတော့ menu bar ။နောက်တစ်လိုက်က tool bar လို့ခေါ်တယ်။ tools တွေမှာရှိနေတယ်ကိုလိုရင်းနဲ့ tools တွေကို add ထုတ်ထားလို့လည်းရတယ်။နောက်ဆုံးကတော့address bar မှာတော့ကိုရိုက်ချင်တဲ့ဟာပေါ့ www.google.com, facebook.com, amazon.com ဒါတွေရိုက်လို့ရတာပေါ့နော်ဒါ launch လုပ်တဲ့ Explorer သွားမယ်ဟာ launch နော်ဒါကသူ့ရဲ့ component လေးကိုရှင်းပြတာဖြစ်ပါတယ်ဆိုတော့ဥစားပြီးတော့ကျွန်တော်တို့ကြည့်လိုက်မယ် search တစ်ခုလုပ်ကြည့်မယ်နော်ဒါဆိုရင်ကျွန်တော်တို့ဒါတစ်ခု compare လုပ်ထားတာပါFacebook ပါပဲကျွန်တော် Facebook ကိုကျွန်တော်အခု compare လုပ်ထားတာပါဒီဘက်ဘေးကအားလေးက handphone မှာတွေ့ရတဲ့ဟာလေးဒီဘက်အားလေးကတော့ကျွန်တော်တို့ဒီ browser မှာကျွန်တော်တို့ computer laptop မှာကျွန်တော်တို့ကြည့်တဲ့ဟာကို screenshot လေးရိုက်ထားတာပါဒီထားပြီးမှာပေါ့ဒီ handphone မှာဆိုရင်တို့က function တွေကိုကျွန်တော် short ထားတယ်အကုန်မပါဘူးပေါ့ laptop မှာဆိုတော့ laptop desktop မှာဆို laptop မှာ desktop မှာဆိုတော့အများကြီးပါတယ် function တွေကဒါလေးကိုပေါ်လင်းနေနေပါသူ့ရဲ့ platform ပေါ်မှာမူတည်ပြီးတော့သူကမျိုးစုံခွဲပြီးလုပ်ကြပါတယ်။နော်ဒီ mobile phone တွေ tablet တွေဆိုရင်မျိုးပေါ့နော်ဒီဘက်ကဒီ laptop နဲ့ desktop လို့ဆိုတော့သူက function ပြည့်ပြည့်စုံစုံထားတာပြီးတော့နော်။အဲ့တော့ကျွန်တော်အခုအဲ့ hypertext နဲ့ hyperlink လေးတောင်းတယ်နည်းရှင်းပြပါ။ hypertext hyperlink ဆိုတာဘာလဲဆိုတာသိဖို့လိုပါ
ပါတယ်ဒီနမူနာလေးကျွန်တော်ကြည့်ပါ hypertext ဆိုတာဘာလဲဆိုတော့ text ဆိုတာဒီမှာမြန်မာ book ဆိုတာလေးကိုကျွန်တော်တို့က highlight လုပ်ထားပြီးတော့အောက်က underline လုပ်ထားတယ် underline လုပ်ထားတယ်အကြောင်းတစ်မျိုးဖြစ်နေတယ်ဆိုလို့ရှိရင် that means အဲ့နောက်ပဲမှာ link ခုရှိတယ်နော်အဲ့ရှိတဲ့ link ကိုအဲ့ရှိတဲ့ link ကိုကျွန်တော် hyperlink လို့ခေါ်ပါတယ်ဒါပေမဲ့လို့အဲ့ link ကြီးကိုကျွန်တော်တို့ကလူတွေကမှားတာ evident ခက်တယ်ကျွန်တော်ဒါလေးထောက်လိုက်ရင်သူ့ရဲ့ web link ကြီးကိုတွေ့ပါလိမ့်မယ် www.burmeseclassic.com ထို့တစ်ခါလေးဆိုအရှိကြီးတော့ဖြစ်နေတယ် link ကြီးကအဲ့ link ကြီးကိုမှတ်ဖို့ evident ခက်ပါတယ်ကိုက information နဲ့ပတ်သက်တဲ့လူတွေပို့လို့ပါရှင်းကြတာကိုပေးမဲ့ user ကို effective ဖြစ်ဖြစ် information ကိုလည်းအများကြီးပေးချင်ဆိုရင်ကိုကသုံးသပ်ဖို့ပါတယ်ကိုကစာပိုင်းတစ်ပိုင်းရေးလိုက်ပြီးကိုလိုချင်တဲ့ကိုပေးချင်တဲ့ information ကိုပေးချင်တော့မယ်ဆိုလို့ရှိရင်အဲ့ဒီအားလေးကို hyper link လေးထည့်လိုက်မယ် hyper text လေးထည့်လိုက်မယ်ဆိုရင်ကိုဘက်က recipient က information အများကြီးရပါတယ်ဘယ်လိုသိနိုင်လဲဆိုတော့ hypertext hyperlink ရှိတယ်ဆိုတော့ဘယ်လိုသိနိုင်လဲဆိုရင်ဒီညမှာသွားရင်လက်ပုံဖြစ်ဘူးဒါစရိယဒီညသွားရင်လက်ပုံဖြစ်တယ်လက်ပုံဖြစ်သွားတဲ့ underline လုပ်ထားရတယ်ဆိုလို့ရှိရင်အဲ့ညမှာ hyperlink ရှိနေဆိုတော့ပြောပါတယ် hyperlink ဆိုတာရှင်းရှင်းလေးပြောရင် web link ကိုပါပဲဟုတ်ပြီနော်ဆိုတော့အခုကျွန်တော်ဒီဟာလေးကို protect ကြည့်လိုက်မယ်နော်ဒီဟာလေးတော့ click လုပ်လိုက် browser ကိုသွားမယ် browser ကိုသွားနေခုနပြောတဲ့မြန်မာစာအုပ်တွေအများကြီး link ရှိတယ်ဆိုတာကိုကျွန်တော်ပြတယ် burmeseclassic.com ဆိုတာကိုပြန်ပြခုဒီရလာမသိဘူးเนาะဘောကအရှိမတော့စာသားလေးပဲပြောထားတယ် burmeseclassic.com နဲ့မပြောဘူးဒါပေမဲ့နောက်ကမှ link ထည့်ထားပြီးတယ်ဆိုတော့အဲ့ဒါကို link ကိုဘယ်လိုထည့်လဲဆိုတော့ကျွန်တော်ဒီမှာပြသွားမှာဖြစ်ပါတယ်เนาะ link ကိုကြိုက်တဲ့နေရာမှာထည့်လို့ရတယ်ဟို PowerPoint လုပ်နေနဲ့ထည့်လို့ရတယ် Word ထဲမှာလည်းထည့်လို့ရတယ် Excel မှာထည့်လို့ရတယ်ကိုရှိတဲ့ document ထဲမှာထည့်လို့ရတယ်မြန်မာနဲ့ရှိနေလေမြန်မာ document မှာထည့်လို့ရတယ်။နော်။ဆိုတော့အဲ့ဒါလေးကျွန်တော်တို့ဒီမှာပြပါမယ်။ဒီဟာလေးချက်ကြည့်ပြီးကျွန်တော်ဒီ site ကိုပြတာ။နော်။ဒီမှာထည့်တာလေးကျွန်တော်အများကြီးပဲ။မြန်မာ political ဆိုဒါလေးကိုထောက်လိုက်တယ်လက်ပုံဖြစ်သွားတယ် click လုပ်လိုက်တယ်။သူ browser ရှိကိုဖွင့်နိုင် browser မှာသူတွားပြီးတော့ပေါ်ပြပါလိမ့်မယ်။ဒါဆိုရင်politicalဒါဆိုရင်ကျွန်တော် political parties government ဆိုတာကိုလုပ်ထားတာဖြစ်ပါတယ်။နော်ဒီ link ရှိတဲ့နေရာကိုဒီ link ကိုကျွန်တော်တို့မှတ်ဖို့ပြန်ခက်ပါတယ်။ဒီမှာဆိုရင်တွေ့လာပြီ Wikipedia ဒီ web link ကိုကျွန်တော်တို့ကဒီလိုချက်ထားဖို့ပြန်ခက်ပါတယ်။ကိုက information ကို user ကိုပေးနေတဲ့အခါမှာလည်းအဲ့လောက်ရှိတဲ့ information ကိုသွားပေး user လည်းမှတ်မိမှာမဟုတ်ဘူး။အဲ့ခါကျတော့ hyperlink နဲ့ကိုကထည့်ပေးလိုက်လို့ရှိရင်အခါလေးရပါပါတယ်။အဲ့တော့ hyperlink ထည့်ဖို့ခင်ဗျာကိုကျွန်တော်တို့ဒီနာခုလောက်ကျွန်တော်ဒီမှာပြပါမယ်။ထည့်ရအောင်ဆိုတော့နော်။ Okay ဒီမှာကျွန်တော် PowerPoint slide လေးလုပ်ပြီးနေတယ်ကျွန်တော်ပြောလိုက်ပါမယ်။ new slide လေးကိုထည့်လိုက်နော်။အဲ့တော့ကျွန်တော်က message တစ်ခုကျွန်တော်ဟိုဘက်က user တယောက်ကိုကျွန်တော်ပေးနေ here is the Ministry of Information website ဘောက Ministry of Information website ကိုကျွန်တော်ဟိုဘက်က user တယောက်ကိုပေးနေတယ်တိုးတော့လေအဲ့ user ကအဲ့ဒီ Ministry of Information website ကိုအပေါ်မှာ online မှာတက်ရှာနေကြမလို့အောင်ထိုင်လို့ပေးလိုက်တယ်ဟုတ်ပြီနော်အဲ့တော့စာတော့ကျွန်တော်မှရေးပြလိုက်တယ်အဲ့ link ကိုကျွန်တော်ထည့်ဟုတ်ပြီနော် link ကိုဘယ်လိုထည့်မလဲဆိုရင်ကျွန်တော်တို့က web browser ကိုဖွင့်လိုက်ကျွန်တော်ပြလေးရင်ကြည့်လိုက်ပါဦးပြီးသွားရင်ဒီ style လေးကျွန်တော်လုပ်လို့ရအောင်နော်အဲ့တော့ကျွန်တော်တို့က Power of Ministry of Information website ကိုကျွန်တော်တို့ရှာမြင်ကျွန်တော် Google တက်လိုက်ပြီကြာ Google တက်လိုက်ပြီးတော့နော် Ministry of Information မြန်မာပေါ့နော်အဲ့ဒီ information ကိုရှာလိုက်မယ်ဒါဆိုရင် Ministry of Information မြန်မာရဲ့ website ကကျွန်တော် MOI လို့ကြည့်လာလို့ရှိတယ်ပေါ့ပါပြီးတော့ဟုတ်ပြီနော်ဒီမှာရှာလာပြီwww.moi.gov.mm ဆိုတော့ဒါ Ministry of Information website ပေါ့
ကျွန်တော်အဲ့ဒီ link ကိုခုန honor text နောက်ဘက်မှာကျွန်တော်ထည့်တယ်နော်အဲ့တော့အဲ့ text ကိုပါခေါ်လို့ hypertext လို့ခေါ်တယ်အခုထည့်မဲ့ link ကိုပါခေါ်လို့ hyperlink လို့ခေါ်တယ်ဒီ text ကိုအခုထည့်မဲ့ text ကို hypertext လို့ခေါ်မယ်အဲ့နောက်ကမှာထည့်မဲ့ link ကို hyperlink လို့ခေါ်မယ်အဲ့တော့ကျွန်တော်ကအခုဟိုဘက်ကအရင်ဆုံးဟိုဘက်ကပို့လို့ခြင်းတဲ့ web link ကိုကျွန်တော် copy ခုပဲကိုလုပ်ပါတယ်ဒီဟာလေးကိုထောက်မယ် link လေးကို copy ခုလိုက်မယ် control C ရရနော်အဲ့ဒီရနော်ပြီးရင်ဒီဘက်ကဟောကျွန်တော်ပြန်ဖွင့်မယ်ပြီးရင်ကျွန်တော်ဒီမှာ insert ဆိုတာတွေ့လာဒါကကျွန်တော် PowerPoint မှာကျွန်တော်လုပ်ပြနေတာပါ Word မှာလည်းလုပ်လို့ရပါတယ် Excel မှာလုပ်လို့ရတယ် insert တွေ့ပြီနော်ဒီမှာ hyperlink ဆိုတာတွေ့လာchain ပုံလေးနဲ့ဒီlogo လေးကဘယ်မှာပဲဖြစ်အဲ့ chain ပုံတွေ့ရင် link ထည့်လို့ရတယ် hyperlink ထည့်လို့ရတယ် tool လေးပေါ့အဲ့ဒါလေးကျွန်တော်ပြလို့လိုက်တယ်ဟုတ်ပြလိုက်တော့အပေါ်က text to display ဆိုတာတွေ့လာပြီနော်ကျွန်တော်ဟိုမှာ highlight လုပ်ထားလို့ Ministry of Information website ဆိုပြီး text to display မှာကျွန်တော်က Ministry of Information နဲ့ကျွန်တော်ပြနေတယ် website လေးကိုပေါ်နေလို့ဆိုလည်းရတယ်ဒီ address ရဲ့နေရာမှာကျွန်တော်ခုန copy ကူးထားတယ်နော်အဲ့ဒါလေးကျွန်တော် paste ပြန်လုပ်လိုက်ရလားမသိဘူးနော်ပြီးရင် OK နေလိုက်အဲ့ဒါဆိုရင်တွေ့လားမသိဘူး underline ဖြစ်တော့ပါမယ်နော် underline ဖြစ်သွားမယ်ဒီမှာသတိထားဖို့က PowerPoint မှာလက်ပေါ်မှာတော်နဲ့မပေါ်ဘူးသူကဒီလို slide show လုပ်နေမှာပေါ်တယ်ဟိုလို preparation လုပ်နေချင်မှာပေါ်ဘူးဗျာတို့ဒါ slide show ပေါ့ slide show ဆိုရင်တော့ပေါ်တယ်ရတယ်နော်ဆိုရင်ကျွန်တော်အဲ့မှာကျွန်တော်ပြလိုက်တယ်ပေါ့ဒီနေ့တော့ဟုတ်ပြသွားတယ်ရပြီညောစချစ်ဟုတ်ဒီဆိုရင်ကြာတာ